အားလုံးပဲမင်္ဂလာပါအခုတစ်ခေါက်မိတ်ဆက်ပေးသွားမယ့်ရုပ်ရှင်ကားလေးကတော့ free guy လို့ခေါ်တဲ့ရုပ်ရှင်ကားလေးပဲဖြစ်ပါတယ်ဒီရုပ်ရှင်ထဲမှာတော့ပရိတ်သတ်ချစ်တော်တပ်ပူမင်းသားတယောက်ကားတစ်ခုလိုဂိမ်းထဲကိုဝင်သွားပြီးတော့တောင်းကျမ်းတဲ့ဇာတ်လမ်းကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ကားတစ်ခုလိုလူငယ်တွေချားမှာလူတိများတဲ့ GTA ဂိမ်းဟာဂိမ်းထဲမှာကိုလုတ်ချင်အောင်လုပ်ပြီးတော့ mission တွေကိုကြော်ဖြတ်ကာအမှတ်ယူစော်ကစားရတဲ့ဂိမ်းတစ်ခုပါအခုရုပ်ရှင်ထဲကဂိမ်းကတော့ free city လို့ခေါ်တဲ့ဂိမ်းတစ်ခုဖြစ်ပြီးတော့အဲ့ဒီဂိမ်းထဲမှာလည်းကိုလုတ်ချင်အောင်ကိုလုတ်ပိုင်ခွင့်ပေးထားပါတယ်ဂိမ်းကစားတဲ့သူကဂိမ်းထဲကိုဝင်ပြီးတော့ဘန်တွေဖောက်နိုင်တယ်ပတ်စံတွေရှာနိုင်တယ်လို့ရဲတွေကိုကြော်ဖြတ်ပြီးတော့လည်းစိတ်ကြိုက်ကစားနိုင်ပါတယ် free city ဂိမ်းထဲမှာ level အမြင့်ဆုံး player တွေကတော့နေကမျက်မှန်တက်ထားတဲ့သူတွေဖြစ်ပြီးတော့တခြား player တွေထက်လုတ်ပိုင်ခွင့်အပြည့်ပေးထားပါတယ်ဂိမ်းထဲမှာပါလာတဲ့ sword လေးကိုခြိသွားတာ plate တွေကိုလက်နဲ့ကြီးနဲ့ထုတာတွေပြင်တခြား player တွေမလုံနိုင်တဲ့အရာတွေကိုလုံနိုင်တဲ့သူတွေပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဇက်လိုက်ကြော်ကြီးကို Ryan Reno ကတော့ဂိမ်းထဲမှာတော့ကိုနယ်ဆိုးဖြစ်ရှိနေပြီးတော့ program ကရေးဆွဲထားတဲ့ဂိမ်းဆက်ကောင်လေးဖြစ်ပါတယ်သူကဘန်ဝန်ထမ်းတယောက်ဖြစ်ပြီးတော့တနေ့ပြီးတနေ့ညီငွေဖွဲ့ဘဝကိုဖျက်တမ်းနေရတဲ့သူပါဂိမ်းဆွဲတဲ့သူကသူ့ကိုပုံတင်ဆက်ကောင်တယောက်လို့ရေးဆွဲထားပေမဲ့လေကိုနေဆိုးကတော့သူ့ကိုသူတကယ့်ကဘာတွေကလူတယောက်လို့ထင်နေစေပဲဖြစ်ပါတယ်သူ့ရဲ့အခင်ဆုံးမိတ်ဆွေကတော့ဗန်လုံကြုံရင်ဝင်တဲ့ကိုရစာဖြစ်ပြီးတော့ကိုရစာကသူ့ဘဝရဲ့အခက်ခဲတွေကိုရင်ဖွင့်လေးရှိပါတယ်သူတို့ဘန်ကအချိန်တိုင်းအဖောက်ခံနေရတဲ့ဘန်နဘန်ဖြစ်ပြီးတော့တကယ့် player တွေကအကျန်းဖက်ကငွေလာရှာကြလေးရှိပါတယ်ဒီလိုဘန်တပြတိုက်တဲ့အချိန်တိုင်းလဲလုံကြုံရေးတွေကပြန်လဲခုခံတာမျိုးမရှိဘဲနဲ့အေးအေးဆေးဆေးပဲပတ်စံထုတ်ပေးလေးရှိပါတယ်ဂိမ်းထဲမှာပဲနောက်ထပ်နေကာမျက်မှန်တဲ့ player တယောက်ကတော့မချစ်စုဆိုတဲ့ခက်ချောချောခက်ချီချီကောင်းပါလေးတယောက်ပါမချစ်စုက Free City ဂိမ်းကြီးရဲ့ဖုံးကွယ်ထားတဲ့လှုပ်ဝက်ချက်တစ်ခုကိုရှာဖွေနေသူတယောက်ဖြစ်ပြီးမှောက်ခိုဇိကတ်ကနေဂိမ်းနောက်ကွယ်ကတယ်လွန်စားတွေကိုလိုက်လံရှာနေပါတယ်ထိုက်တန်းလှုပ်ဝက်ချက်တွေကိုရတဲ့နေရာကနေယူပြီးတော့ဂိမ်းကြီးတစ်ခုလုံးရဲ့နောက်ကွယ်ကလူမတိအောင်ဖုံးထားတဲ့အမှန်တရားတွေကိုဖော်ထုတ်ဖို့ကြိုးစားနေသူတယောက်လည်းဖြစ်ပါတယ်တကယ်မှာကိုနယ်ဆိုးနဲ့တူမိတ်ဆွေကိုရာသာတို့ဘန်ကနေပြန်မှာမျက်နှချင်းဆိုင်ကနေလာနေတဲ့မချစ်စုနဲ့မျက်နှချင်းဆိုင်တွေ့မိကြပါတယ်ဒီမှာဆိုအရှင်ရရအတရရလိုချင်နေတဲ့ကိုနယ်ဆိုးကမချစ်စုကိုမြင်လိုက်တာနဲ့ချစ်စိတ်တွေဝင်သွားခဲ့ပြီးတော့တူတတန်လုံးလိုက်ရှာနေတဲ့ကောက်မလေးဆိုတာဒီလိုကောက်မလေးပဲလို့ပြောပြီးတော့နောက်ကနေကောက်ကောက်ပါအောင်လိုက်သွားလိုက်ပါတော့တယ်ကန်ဆုံးမှုတစ်ခုကတော့သူကဂိမ်းထဲကနေတာမန်ပရိုဂရမ်လေးတစ်ခုဖြစ်နေတာကြောင့်မချစ်စုလိုအစ်မင့် player နောက်ကိုလိုက်ဖွင့်ကြောက်ွင့်မရှိပါဘူးလမ်းဖြတ်ကူးတဲ့အချိန်မှာလည်းရထားတစ်စင်းကသူ့ကိုဖြတ်ကျိတ်သွားပါတော့တယ်ကိုနယ်ဆိုးကမတည်နိုင်တဲ့ဇက်ကောင်တယောက်ဖြစ်တာမလို့နောက်တနေ့အဆောက်ကိုပြန်ရောက်သွားပါတော့တယ်ဘန်စီကိုအလုတ်သွားလုပြီးတော့ပလေယာတွေကဓမြလာတိုက်တာတွေကိုအေးအေးဆေးဆေးခေါင်းငုံပြီးတော့ခံနေတော့မှာပဲတကားပောက်ကကနေမနေ့ကတွေ့ခဲ့တဲ့မချစ်စုကိုလှမ်းမြင်လိုက်ပါတော့တယ်တနာစိတ်ငယ်ထိတ်ရောက်နေတဲ့ကိုနယ်စုကမချစ်စုနောက်ကိုလိုက်ချင်တာကြောင့်ဘာဘာညာညာတိုင်မစင်းစားတော့ပဲနဲ့ဘန်ကိုဓမြလာတိုက်တဲ့ပလေယာတွေကိုပြန်တိုက်ခိုက်ပါတော့တယ်ဘဓမြကလည်းခက်နုံနုံဓမြဖြစ်တာကြောင့်သူ့ရဲ့နေကမျက်မှန်ကကိုနယ်စိုးစီပါသွားခဲ့ပါတယ်level မြင့်ကစားတူတွေဒါတက်ဆင်ခွင့်ရှိတဲ့နေကမျက်မှန်ကိုတက်လက်ချင်မှာတော့သူ့ဘဝမှာတသက်လုံးမမြင်ဘူးတဲ့အရာတွေကိုမြင်လာပါတော့တယ်နေရာတိုင်းမှာနီယွန်ဆက်လုံးတွေနဲ့ဂိမ်းတစ်ခုအတွေ့အမြင်ပြောင်းသွားပြီးတော့သူမြင်တွေ့နေတဲ့အရာတွေကနောက်ထပ်ကဘာတစ်ခုလိုဖြစ်သွားပါတော့တယ်အသက်ပြည့်တဲ့ပုံးတွေကိုထိလိုက်ချင်မှာတော့သူ့တစ်ခုလုံးအကောင်တိုင်းပြင်ဖြစ်သွားပြီးတော့မြို့ထဲပတ်သားကငွေတွေလိုက်ရှာပါတော့တယ်ဒီလိုဂိမ်းတွေကတာမန်ဇက်ကောင်တွေနဲ့မတူတဲ့အင်းကြီးအပြာဝတ်ထားတဲ့ဇက်ကောင်ကိုတတိထားမိသွားတဲ့သူတွေကတော့ကိုမွန်နဲ့ကိုတော်ဆိုတဲ့ဂိမ်းပရိုဂရမ်မာတွေပဲဖြစ်ပါတယ်သူတို့ကကိုနယ်ဆိုးတယောက်ဂိမ်းနဲ့ရှောက်တွားရှောက်လုံနေတာတွေကိုတတိထားမိပြီးတော့အပြင်ဘက်ကနေသူ့ကိုဖြုတ်ချပစ်ဖို့ကြိုးစားခဲ့ကြပါတယ်ဒါပေမဲ့မအောင်မြင်ခဲ့ပဲနဲ့နောက်ဆုံးအကြံအနေနဲ့သူတို့ကိုယ်တိုင်ဂိမ်းနဲ့ဝင်သွားပြီးတော့ကိုနယ်ဆိုးနဲ့တွေ့တွေ့ခဲ့ကြပါတယ်အပြင်မှာကုန်ရေးပြီးရှင်းမြလို့ဂိမ်းနဲ့ဝင်ပြီးအပြက်ရှင်းထုတ်ဖို့ကြိုးစားခဲ့ပေမဲ့ကိုနယ်ဆိုးကတူဖက်တက်ကနေထူဆွမ်းအားတစ်မျိုးကြောင့်အမြင့်ကြီးကိုခုံတက်ကရှောင်းနိုင်ခဲ့ပါတယ်ကိုမော်နဲ့ကိုတော်တို့နောက်ကနေလိုက်ပေမဲ့လည်းသူတို့မမီခဲ့ပါဘူးနောက်ဆုံးတိုက်ပေါ်ကနေမတော်တဆပြုတ်ကျသွားပေမဲ့ဆရာသမားကပါဝါတစ်ခုထုတ်သုံးလိုက်တာကြောင့်အသက်ပေးကနေထက်လွတ်သွားပြန်ပါတယ်ဒါပေမဲ့ကိုမော်နဲ့ကိုတော်တို့ကနောက်ကနေအပြက်ရှင်းလိုက်တာကြောင့်ကိုနယ်ဆိုးလည်းမရှောင်းနိုင်တော့ပဲနဲ့အဲ့ဒီနေရာမှာပဲတိတ်ဆုံးသွားပါတော့တယ်တကယ်လက်တွေ့ဘဝကိုပြန်ရောက်ချိန်မှာသူတို့ရှင်းထုတ်ခဲ့တဲ့အကောင်ရဲ့နောက်ကျောင်းကိုလိုက်ချိန်မှာတော့ကိုနယ်ဆိုးဆိုတာတကယ်အပြင်ကလူတယောက်စော့နေတဲ့ဇက်ကောင်တယောက်မဟုတ်ပဲနဲ့ဂိမ်းကအလိုလိုတိဆောက်ပေးထားတဲ့ဇက်ကောင်ဖြစ်နေတယ်ဆိုတာကိုသိလာခဲ့ပါတယ်ကိုနယ်ဆိုးကိုရှင်းထုတ်ခဲ့တဲ့ကိုတော်ဟာFree City လို့ခေါ်တဲ့ဂိမ်းကြီးကိုတီထွင်တဲ့နေရာမှာအရေးပါဆုံးလူတယောက်ဖြစ်ပြီးတော့ကုမ္ပဏီတစ်ခုလုံးနီးပါးလောက်ကသူ့ရဲ့အကြံဉာဏ်အနေနဲ့တိစောက်ထားတာပဲဖြစ်ပါတယ်။သူ့မှာကြိတ်ချင်နေရတဲ့မိန်းကလေးတယောက်ရှိပြီးတော့အဲ့ဒီကောင်မလေးကတော့ရတနာလို့ခေါ်ပါတယ်။ရတနာလည်းဂိမ်းရေးတဲ့ programmer တယောက်ဖြစ်ပြီးတော့ Free City ဂိမ်းအကြောင်းကိုကောင်းကောင်းကြည့်တိနားလည်ထားတဲ့လူတယောက်ဖြစ်ပါတယ်။အဲ့ဒီဂိမ်းကြီးကိုပိုင်ဆိုင်ထားတဲ့သူကတော့ဥဘောကလို့ခေါ်တဲ့လူတယောက်ဖြစ်ပြီးတော့တထေးကြီးဥဘောကကရတနာနဲ့ကိုတော်တို့ဖန်တီးထားတဲ့ဂိမ်းတစ်ခုရဲ့ကုတ်တွေကိုခိုးယူပြီးတော့ Free City လို့ခေါ်တဲ့ဂိမ်းကိုဖန်တီးခဲ့ခြင်းပဲဖြစ်ပါတယ်အမှန်တကယ်တော့ရတနာဟာဂိမ်းထဲမှာမချစ်စုဆိုတဲ့နာမည်နဲ့စော်ကစားနေတဲ့သူဖြစ်ပြီးတော့သူမဟာဂိမ်းနောက်ွယ်မှာဟွက်ထားတဲ့လူတိမခံတဲ့လှုပ်ဝက်ချက်တွေကိုရှာဖွေနေသူတယောက်ပါ Free City ဂိမ်းရဲ့လူတိမခံနိုင်တဲ့တန်ရာမှာသူတို့ရေးထားတဲ့မူလကုတ်တွေရှိနေပြီးတော့အဲ့ဒီနေရာကိုအလဲတကူသွားနိုင်ဖို့ရတနာကကိုတော့စီကိုလှမ်းအကူအညီတောင်းခဲ့ပါတယ်အဲ့ဒီကုတ်တွေကိုလှုပ်ဝက်ပြီးတင်းစီထားတဲ့နေရာကဂိမ်းထဲကမြို့အပြင်ဘက်တနေရာမှာရှိနေပြီးတော့လုံခြုံရေးအများကြီးခြားထားတာကြောင့်တာမန်ကစားသူတွေလုံးဝဝင်လို့မရပါဘူးအဲ့ဒီလှုပ်ဝက်အင်ဂျင်စီကိုမက်ချစ်စုနဲ့ကိုနယ်စုရောက်သွားတာကိုလုံခြုံရေးတွေကတတိပြုမိသွားပြီးတော့ပစ်ခတ်မှုတွေစလုပ်ပါတော့တယ်လက်နဲ့အင်အားချင်းမမျှတာကြောင့်မက်ချစ်စုဟာပေါ်တယ်တစ်ခုဖွင့်ကသူ့နေရာချီကိုပြန်သွားခဲ့ပြီးတော့ကိုနယ်စုလည်းမက်ချစ်စုနောက်ကိုကောက်ကောက်ပါအောင်လိုက်ပါသွားတော့တယ်
ကိုနဲ့ဆိုဟာအခုမှ level 1အဆင့်သာရှိတဲ့ player တယောက်မလို့ matches ဆိုလို့အဆင့်မြင့်ကစားသမားတယောက်မဟုတ်သေးပါဘူး။ဒါကြောင့် matches ဆိုလိုမျိုးတိုက်ခိုက်ရေးတနက်အကောင်းစားတွေကိုမကင်နိုင်သေးတယ်လို့တိုက်ခိုက်မှုတွေလည်းဆက်မလုပ်နိုင်သေးပါဘူး။ matches ကတူမကိုကူညီခြင်းနဲ့ဆိုရင်တူမလိုမျိုးအဆင့်တရာကြော်ရောက်တဲ့အထိလုပ်ပါလို့ပြောခဲ့ပါတယ်။အဲဒီနေ့ကစလို့ကိုနဲ့ဆိုကမျိုးထဲသွားပြီးတော့အမတ်တွေကိုရတဲ့လောက်ယူပါတော့တယ်။သူအမတ်ယူပုံယူနေကတခြားလူတွေလိုအကြမ်းဖက်ပစ်ခတ်တိုက်ခိုက်ပြီးတော့အမတ်ယူတာမျိုးမဟုတ်ပဲနဲ့ဒုက္ခရောက်နေတဲ့သူတွေကိုကယ်တင်ပြီးတော့အမတ်ယူတာပဲဖြစ်ပါတယ်။ဒီလိုအမတ်ယူလိုက်တာကြောင့်သူ့ရဲ့အမတ်တွေကတခြားကစားသူတွေကိုကြော့တက်ပြီးတော့အလွယ်တကူပဲအဆင့်နဲ့တဆင့်မင်းတဆင့်တိုးတက်လာပါတော့တယ်။သူဒီလိုအမှတ်တွေတောက်လျှောက်ယူနေတာကိုကဘာနဲ့ကလူတွေသိသွားပြီးတော့တည်င်းတွေမှာပါပါလာပါတော့တယ်။ရုပ်တရက်ချက်ချင်းဆိုလို့ကိုနေဆုကကဘာကျော် celebrity တယောက်ဖြစ်လာပြီးတော့သူ့နောက်ွယ်ကစော့နေတဲ့သူကဘသူလဲဆိုတာကိုပါအပြင်းထန်လိုက်ရှာပါတော့တယ်။တနေ့မှာတော့သူရခင်ကအလုပ်လုပ်ခဲ့တဲ့ band ကိုပြန်သွားခဲ့ပြီးတော့သူ့မိတ်ဆွေကိုရာစာကိုပါသူ့လိုမျိုးနေကာမျက်မှန်တက် player တယောက်ဖြစ်ပြောင်းလဲဖို့တွန်းအားပေးခဲ့ပါတယ်။ဒါပေမဲ့သူ့မိတ်ဆွေကိုတိုင်ကရိုးရိုးစက်ကောင်တယောက်ဖြစ်နေတာနေချင်တာမလို့သူကန်းလန့်တာကိုလက်တက်မခံခဲ့ပါဘူး။ဒီချိန်မှာပဲ game company ထဲမှာ company ပိုင်ရှင်ဦးဘော့ကရောက်လာပြီးတော့သူတို့ game တွေထဲမှာနာမည်ကြီးနေတဲ့အင်ကြီးပြဝဲကောင်အကြောင်းကိုမေးပါတော့တယ်။တူတူဘက်တွေကအဲ့ဒီကောင်ကိုရှင်းထုတ်ပြလိုက်ရမလားလို့မေးတဲ့အခါမှာအဲ့ဒီကောင်ကလူစိတ်ဝင်စားမှုရနေတဲ့ဇက်ကောင်တစ်ကောင်မလို့အစိမ့်မြင့်တင်တာတွေလှုပ်ပြီးတော့အမျက်ထုတ်ဖို့ပါပြောလိုက်ပါတော့တယ်။မက်ချစ်စုကတော့ဂိမ်းထဲမှာတူတူရဲ့ကုတ်တွေကိုတရံမွေယူသုံးထားတာကိုတက်တီပြဖို့အတွက်လှုပ်ဝက်ချက်တွေထားတဲ့နေရာစီကိုတောက်ထဲသွားနေပါပြီ။လုံချုံရဲတွေကတူမကိုသွေးသွားချိန်မှာတော့တိုက်ခိုက်မှုတွေဖြစ်လာခဲ့ပြီးမက်ချစ်စုကိုလူစိုးတွေလက်ထက်ကနေကယ်တင်ပေးသွားတဲ့သူကတော့နာမည်ကျော်ကုန်တဲ့ဆိုးပဲဖြစ်ပါတယ်။သူက level မြင့် player တယောက်ဖြစ်လာပြီးမို့ဆိုင်ငယ်ကြီးစီးကမက်ချစ်စုကိုလူစိုးတွေလက်ကနေလာခဲ့နေခဲ့ပါတယ်။ညအချိန်မှာတော့တူတူနှစ်ယောက်မြေကမ်းနှစ်ဖူးနာသွားပြီးတော့ရေခဲမုတ်စားကအာလူဖောက်ကြပါတယ်။အလူဖောက်ကြရင်လည်းပဲကိုနယ်ဆိုးကစိတ်မထိနိုင်တော့ပဲနဲ့မက်ချစ်စုကိုနန်းရှိုက်လိုက်ပါတယ်။အဲ့ဒီညမှာပဲကိုတော်ကရန်နာအိမ်ကိုရောက်လာပြီးတော့သူတို့နှစ်ယောက်အတူတူရေးခဲ့ကြတဲ့ကုတ်တွေကအမှန်တကယ်ပဲ Free City Game ထဲမှာတက်ဝင်လာပြီလို့ပြောခဲ့ပါတယ်။ဒါပြင်အခုနာမည်ကြီးနေတဲ့ရှက်အင်းကြီးအပြောင်အောင်ဝဲလူတာကိုနယ်ဆိုးဆိုတာနောက်ွယ်ကလူထိန်းချုပ်ထားတဲ့ဇက်ကောင်တယောက်မဟုတ်ဘဲနဲ့ AI နီးပညာနဲ့ဖန်တီးထားပြီးတော့ Game ထဲမှာသူ့အလိုလိုတက်ဝင်လာတဲ့ဇက်ကောင်တယောက်ဖြစ်တယ်လို့ပြောပြလိုက်ပါတယ်။ဒါပြင်သူတို့အခုဆော့နေတဲ့ Free City Game ကရပ်ပိုင်းအတွက်မှာပဲဘာရှင်းအစ်စ်ထွက်လာတော့မှကြောင့်အခုမူလဘာရှင်းမှာပဲသူတို့ရဲ့ကုတ်တွေကိုပြန်ယူဖို့အပြင်းထန်လုံးပန်းကြပါတော့တယ်။တထေးကြီးဥဘောခကအခုဘာရှင်းအစ်စ်ထဲမှာရှိတဲ့ဇက်ကောင်တွေကိုအကုန်ဖျက်ပစ်ပြီးတော့ဘာရှင်းအစ်စ်မှာနောက်မတူတဲ့ဇက်ကောင်အစ်စ်တွေနဲ့ပြန်ထည့်ဖို့စိတ်ကူးထားတာပါ။ကိုတော်တို့နှစ်ယောက်လည်းသူတို့ပိုင်တဲ့ကုတ်တွေကိုပြန်ရှာပြီးတော့ဒီဂိမ်းကြီးကိုပြန်ယူဖို့ကိုနဲ့ဆိုးရဲ့အကူအညီလိုအပ်လာခဲ့ပါပြီ။ရတနာကဂိမ်းထဲကိုပြန်ဝင်သွားပြီးတော့မက်ချစ်စုအနေနဲ့သူ့ကိုတွားတွေ့ကသူ့ကိုဂိမ်းထဲကဇက်ကောင်တကောင်ဖြစ်တယ်လို့အဖြစ်မှန်ကိုရှင်းပြလိုက်ပါတယ်။အခုဂိမ်းကြီးကိုဘာရှင်းမြင်လိုက်ရင်သူ့လည်းပဲဖျက်တဲ့အထဲထာဝရပါတော်မှာဖြစ်တာကြောင့်မဖျက်ခင်အချိန်ခဏလေးအတွင်းမှာပဲသူတို့ရဲ့ကုတ်ကိုကူညီပြီးပြန်ယူပေးဖို့ပြောလိုက်ပါတယ်။သူ့ကိုသူတာမန်လူတယောက်လိုအထင်ရောက်နေတဲ့ကိုနယ်ဆိုးကစိတ်တက်အကြီးကျယ်ကြားသွားပြီးတော့စိတ်ညစ်ညစ်နဲ့ပင်လယ်ကမ်းခြေကိုထွက်ပြေးသွားခဲ့ပါတယ်။ပင်လယ်ကမ်းဆက်မှာတွေ့တဲ့ခဲနဲ့ကမ်းခြေကိုပစ်ပေါက်လိုက်ချင်မှာတော့ဂဲလုံးနဲ့တစုံတစ်ခုတိုက်မိသွားတာကိုတွေ့သွားခဲ့ပါတယ်။သူကိုယ်တိုင်လည်းမက်ချစ်စုကိုချစ်မိသွားတာကြောင့်နောက်ဆုံးမှာတော့ဘာပဲဖြစ်ဖြစ်သူမကိုကူညီဖို့ဆုံးဖြတ်ချက်ချလိုက်ပါတော့တယ်။တကယ်ချင်းရင်ကြီးကိုရာစာကိုလည်းအိမ်ထိသွားခေါ်ခဲ့ပြီးတော့ဒီမစ်ရှင်မှာကူညီဖို့သွားပြောခဲ့ပါတယ်။နောက်ဆုံးမှာတော့လှုပ်ဝဲကုတ်တွေတင်းစီထားရနေရာကိုရောက်ရှိချိန်မှာအဆောက်တွေနဲ့ထိတ်တိုက်တိုးပါတော့တယ်။ကံကောင်းသွားတာတစ်ခုကသူတွေ့ခဲ့တဲ့အဆောက်တွေကသူ့ရဲ့အမာခံပရိသတ်ဖြစ်နေတဲ့အချက်ပဲဖြစ်ပါတယ်။အဲ့ဒီကစားသမားတွေကကိုနဲ့ဆိုးကိုတိနှင့်နေကြပြီးတော့လူလူလာလာပဲသူတို့ကိုယ်တိုင်အဲ့ဒီကုတ်တွေထည့်ထားတဲ့ဖိုင်ကိုပြေးလိုက်ပါတော့တယ်။အဲ့ဒီဖိုင်ကိုဖြည့်ကြည့်လိုက်ချိန်မှာယတနာတို့မူလကတိဆောက်ထားတဲ့ဂိမ်းကိုတွေ့လိုက်ရပြီးတော့အဲ့ဒီဂိမ်းဆက်က Free City ဂိမ်းရဲ့တနေရာမှာဖွက်ထားတယ်ဆိုတာကိုပါသိလိုက်ရပါတယ်။တစ်ဖက်ကနေလည်းကိုနယ်ဆိုးကိုတိုက်ရိုက်ကြည့်နေတဲ့ပရိသတ်တွေများပြားလာတာကြောင့်ဂိမ်းအတွက်ထွက်မဲ့တဲ့တင်းကိုဘယ်သူမှစိတ်ဝင်စားတော့ပါဘူး။ဒါကြောင့်ကိုဘောကကဂိမ်းကို restart လုပ်လိုက်ပါတော့တယ်။နောက်တစ်နေ့မှာတော့မက်ချစ်ဆူတယောက်ကိုနယ်ဆိုးကိုတွေ့ချိန်မှာသူတိကျတဲ့ကိုနယ်ဆိုးတယောက်မဟုတ်တော့ဘဲနဲ့အရေးပုံစံတိုင်းပြန်ဖြစ်သွားခဲ့ပါပြီ။ဘာတွေဖြစ်ကုန်ပြီလဲလို့ယန္တနာကကိုတော့စီကိုဖုံးဆက်လှမ်းမိလိုက်ချိန်မှာသူကဖြစ်ချောင်းကုန်စင်ကိုပြောပြခဲ့ပါတယ်။ရခင်လို့ကိုနယ်ဆိုးကိုပြန်ခေါ်ဖို့နီလန်းပေါင်းစုံရှာခဲ့ပြီးတော့နောက်ဆုံးမှာအဖြေတစ်ခုကိုတည်သွားခဲ့ပါတယ်။အဲ့ဒါကတော့လူလုံးမှတ်ညံတစ်ခုဖြစ်နေတဲ့ကိုနယ်ဆိုးဆူတူကိုနမ်းလိုက်ပြီးတော့ရခင်ဘဝကိုတတိယသွားအောင်လှုပ်လိုက်တာပါပဲ။အနမ်းပတ်နေချွေးပြီးတဲ့နောက်မှာ Ryan ဟာရခင်လို့လူတယောက်ပြန်ဖြစ်သွားပြီးတော့ Free City ထဲမှာကွယ်ဝတ်ထားတဲ့ကျွန်းကိုစတင်ရှာဖွေပါတော့တယ်။အမှန်တကယ်တော့အဲ့ဒီကျွန်းဟာသူတို့မျိုးရဲ့မိုးကုတ်ဆက်ဝိုင်းအလို့မှာတိစောက်ထားတာပါ။အဲ့ဒီနောက်မှာတော့ကိုနယ်ဆိုးကဂိမ်းထဲမှာ program ထည့်ထားတဲ့စက်ကောင်တွေအားလုံးကိုသူတို့အားလုံးလွတ်မြောက်ဖို့အတွက်လွတ်မြောက်ရေးမိကုံးတွေကိုပြောပါတော့တယ်။တထေးမင်းကြီးကိုယ်တိုင်ကလည်းသူ့ရဲ့နောက်ထပ်မဲ့ဂိမ်းကိုအနှောက်အယှက်ဖြစ်တယ်ဆိုတဲ့အကြောင်းပြချက်နဲ့ကိုနယ်ဆိုးတို့လုပ်မဲ့အလုပ်တွေကိုမရရအောင်ဖျက်ပါတော့တယ်။သူတို့လှုပ်ဝက်ကျွန်းစီကိုတွားရလမ်းပါလေတိုက်တာအဆောက်အုံတွေကိုဝုံတိုင်းကျဖျက်ဆီးပြီးတားဆီးခဲ့ပေမဲ့ကိုတော်ကအပြင်ကနေဂိမ်းကိုပြင်လိုက်တာကြောင့်သူတို့အသက်ပေးကနေလွတ်လာခဲ့ပါတယ်။ရုံးထဲကယန္တနာတို့ကိုကူညီပေးနေတဲ့ကိုတော်ကိုတထေးကဖမ်းဆီးမိသွားချိန်မှာကိုတော်ကသူ့ရင်ဘတ်ထဲမှာရှိတဲ့စကားလုံးတွေကိုဖွင့်ဟပြောခဲ့ပြီးတော့ကိုနယ်ဆိုးတို့ကိုပင်လယ်ကမ်းတစ်ဖက်ကိုတွားနိုင်ဖို့တရားတစ်ခုစောက်ပေးလိုက်ပါသေးတယ်။ဒါအပြင်ယန္တနာအဆောက်နေတဲ့ဂိမ်းဆက်ကောင်ကိုလည်းဆာဘာကနေဘန်းလိုက်တာကြောင့်ယန္တနာလည်းပျောက်ကွယ်သွားပြီးတော့ကိုနယ်ဆိုးတ
ยวไปงองงยี่เจนยี่เข้าบาร์เราเลยอุบะก็เลยน้าส่งมาเราตู้เย็นน้าส่งแล้วเนี่ยพี่เด็กเห็นสักกองเดียวกูทั่วตัวมูเปลี่ยนเส้นมาเราเลยเอริไฟดาจิกากูเนี่ยส่งเนี่ยปงเซนดูสักกองเดียวพี่บีโร่บลานี่ยามาซานี่ยามาบ้าออริจินเนี่ยพี่เด็กกูกว่าชาวบาร์เลยแต่ถ้ากูยี่เนี่ยจะพักแกงอ่ะจุดสิ่งกูยาวพูดลงนี่เด็ดดูกูไฟดากองยี่กาเปลี่ยนแทนมันสอบหลอดที่บาร์เราเลยทีโลจะไล่จูกูเนี่ยส่งเลยเปลี่ยนแทนไปขายแค่เนี่ยจิมาดูกูลากูยี่เบ็ดดูกาโร่ตู้ไม่สวยจีกูยาซาบ้าไฟดาจิกาสุบาร์เลตี้ไต้กูเนี่ยทุนเนี่ยพูดเปลี่ยนเส้นเนี่ยจิมาไล่กันกับประเทศอเมริกาไทยเนี่ยก้าวไปได้ถ้าเปลี่ยนลูกแดงยี่ห้อเล็กที่ป่าวากูทั่วตรงมีดอกไต่ไข่โล่ลีซาร์ทารีเนี่ยบาร์ตี้เอเซ่เปลี่ยนไต่ไข่ป่าวเลยที่โล่บาร์ตี้เปลี่ยนจาร์ตี้เปลี่ยนไต่ไข่ไปมาเลยเอ้อาจิมันยานะจ้ากูเนี่ยสุก้าเป็นอาจิเอทุนเนชดีเอามาไปเลี้ยงจ้าตัวที่บาร์เลยตู้บอกกูเลยอันเนี่ยพี่ก้าขนาดกูพ่อผู้จูดานี่รู้มาตู้เล็กที่มาชีเรียนแม่งกูเป็นอาจิกูตัดปีไล่ไปได้สุบาร์ป่าวารีกูตัดแน่เด็กกูไม่มีมือเด็กเป็นอาจิก้าน้าส่งมาเราไต่ไข่ปูเกษตรดิฉันมาไปแต่เที่ยงอุบะกะกะตัวเก่งโอ้เจ้าหนี้เนี่ยพี่เชื่อมั่วสาบารีท่าเรียนยังสิ่งตัวนี้บ้าบีตัวเจ้าจิการอ๋อเก่งสาวท่าเรียนสาบารีกูเปลี่ยนงานเนี่ยพี่สิไลเองเก่งเลยพี่สิตัวมาพี่ตัวกูเนี่ยสรุปกูเลยลูเล่าพี่สิบีตาพี่ตัวเมย์ลูชิวเอท่าบารีกูบอกกะกูกูบอกกะตามยี่เป็นเมย์เลยปลูมาตามยี่ลุงยาเป็นเนี่ยน้าสมาเป็นสิ่งแต่ละเนี่ยสาบารีกูพี่สิบารอเลยเปลี่ยนบ้ามาดีลูเจ้าพันนี่ละจ้าเก่งเนี่ยกะสาวอูรีเนี่ยโปรแกรมยี่ร้านเนี่ยสกาวเนี่ยพี่พี่เอพี่บีโร่กูบ้าพี่เอากงจ้าบารีตัวลูเทปาตัวเขียบาร์เลยน้าสมาร์โดกูเนี่ยสูบปีน้ำมาปดูมาไม่ชีโร่เป็นเนี่ยตอนเมื่อมาลุดเดชูเห็นน้าลุดเขาเนี่ยแจ้งเขียบาร์โดเลยอากงโนมิโร่ปีไล่เชมาร์โดกูว่าท่าเรื่องจริงกูอยากตัวเขียบาร์เลยแต่ที่จูอุบะกันเลยยันน้าลุดเข่งกูโคช้าบีโร่ฟรีซีดีเข่งกูแผ่นดีท่าเรื่องสุรากูกับบ้ากันตีตัวเขียบาร์บีก็จะได้อุบะกันฮะโดนอะไรจีเนี่ยสาบารีกูพิสิเนี่ยโดนมาไปยันน้าวันนับบีโร่ชินเลชอไลบาร์โร่ลุยสุไลบาร์เลยยันน้าฮะตุ๊ดีสาวท่าเกเรเข่งเนี่ยกับบ้ากูร่าลุจีเนี่ยลุยอัตตาจิมาดูอุบะกาเลยชอบปีไล่ไปดอฟรีซีดีภาษาอังกฤษกูบ้าทั่วไล่ไปเลยเก่งกูดีมาเก่งกูแผ่นดีเกเรกูต่อกูมันเนี่ยยันนารู้ไม่ชีโร่เลยน้าใบมาเก่งเดี๋ยวหาทินเดล่ามาเอามีโน่ไปเนี่ยน้าสมาร์โรกูมีบ้าเจมพิโอตัวบาร์โรเลยยันนารู้ตัวเองจินตระเลยน้าสมาร์โรตุลูกูรันเก่งดีคู่กูทั่วโลกพูดเป็นเซนจ้าบาร์โรเลยน้าสมาร์โรแม้เชื่อสู้กูเชื่อใจวันเกเรเก่งเนี่ยกูเนื้อสู้สุดละก็แต่เก็บเพียงก็กูต่อเย่บัวสันเลนต์บุพเพนิดาวตีตัวไปดอยันนาเลยกูต่อกูเชื่อเดที่ชูไปกันจ้าเลยประเดี๋ยวที่อารมณ์กูจะนอนรู้ปีกาสูเชนเองกันเนี่ยจีสูอเมียจีเต็มมาเลยเปียบเปียบปีสิโลเลยสั่นเลยเลยสิ่งเลยคู่วิดีโอเอามากูไม่ยี่ตัวลูกยาบาร์เลยวิดีโอเลโก้ใจเนี่ยตาปากะไลค์กันแชร์เลยเราตัวไปจ้าบ่าวขมยาจีสูอเมียจีเต็มมาเลย